ยังเสียงลูซึ่งไม่ชั่งมันตาพี่นี่จ้าลงตาเลี้ยวอู่มูลาสันนอมูยาพยายามจ้องหนอจวนยีรุยสุสุนีรากูผู้ดีจ้าอะไรดีลูทุสานามิวจะเจียมกันในจิงตงจิงสีรอดีอยู่บ้านเราฮะดีจะใจมาจ้าชีลูลูลูยูซายยงจีจ้าบีจ้องหนอมาท่าเก็บบีจ้างเลี้ยสุดาจ้าชีบุโรคันเนลูสุบาร์เอ ลังกูวังบาดเรื่องมาโรเป้จีจีจะสูงเนี่ยจะสูงที่กันเนี่ยมั้งก็อัตชัตชัตเส้นเส้นยาดอมูทายดอมูเลี้ยงดอมูยังหันสี่ดีรู้กูเตะเจ้ายืนเลยอะไรเนี่ยผู้ดูยาวอะไรเจ้าหนีมีวันนี้เชี่ยวกันเนี่ยสนามไม่เล่าตัวเองผู้ผู้มีกูยาวไป โยต้าผิวเส้นทั้งหมดผิวจ้าเร่ปู่รูทานีบ่พอปู่มีเล็กกว่าหนูบ่มาตีท่าเร่ตีรีมิงลาสวีชันดาพยายามที่รักกันสวยเลยดมยาเย่แล้วเห็นชุดานี่ยามุฮ่ายามาบีเพย์ยามามาจานเองเราไม่ชิมเอาพอปู่กีดาตั้งสวยนี่ลูกเราตินซานให้เราไป ที่ตั้งกับสัตว์สีสันนั่นที่บลูชาวฮะเพคโคมูบีเนียมยาวเพียไปคุยเดี๋ยวกูคุยกับสีสันตัวบงอ่ะวิ่งกันจีนอพยายามเพียจูดซะชาทาร์เรตได้ไหมกี่ปีเนี่ยยี่จันตายาเรตไปก็มีเรื่องอ่ะตีรีจังมามิงลาตีรีสีจัวกูพูมีในมาเลยกูสิกูมาคุยนี่เลยเจ้าจังที่พยามาสีรีจิงเอรีที่ทับี ยาผู้เรียนเวรกูพูดตั้งตัวละไหนบ่ตราดิขึ้นไปท่าระหาเกะกูจ่าเร่ขามารอเอางูมุ่งเชี่ยเบ่เตะตียาหยินทุกบุกูจ่าเร่เวเร่กว่าเร่เวเร่สุดเอ็ดดีเวรีเจ้าตั้งไว้สิริลูกมข้อจ่าเบ่มิงลาตีรีสิริลูกดาโยกันนี่กะเวมีนามาข้อจ่าเร่มิงลาตีรีดาวยาชีเบกัยเจ้าเสนามา พวกเราตาดนาอดงเชื่อใจว่าอดีตท่านใส่ท่าเร่มหาบริญญาเมียนี่เจ้าเอาเงินดานเน่คุมาตีดีตาดาเอเจนตัวรักูตรีพิมีเย่ปกคุมอยู่วะยามาพี่เลวัยงาปกคุมอยู่ฮะปริยติตาดนาทุ่งอาบุยาสิรนาตราเตียเทตันอาเก้าเนี่ยมีอยู่พี่ปาร์ สาธิตในยี่ดีก็ยาท่องชี้ชี้เลยยังหันตามนี่ดูด้วยสงกุจิสิลีบาตุรันทอปนาช่วงสุนันทิมยาสุย
เนี่ยเนี่ยเนี่ยตัดในดีเด็กอะสาวยุคปัจจุบันนี้มีหน้ามาจ้าเกียร์เลยปกติที่หัวเชียงพี่ใหญ่เนี่ยพูดมาวิชโนชิบาร์เลยยามาพี่ดูจีพี่อาจสูบเชลูช่วยทัดทัดชาทาระคู่พูมีอะไรใจมาเป็นที่มายามามาทำก็กระบะมาว่าจอดเลยคู่รีดอนุปัญญาเลยอะ พยายามเกลือบุ้งเสียชิบาร์ดเกลือจีดกุลงปังกนุเวชิตาเชนเวทาร์เอเชมาเป็นมตายาซะเวทานียาซะยกลงยาโกเสียชีเลชีเฮียเคสีนุซีเป็นลูทวินทูทาร์เอสุราอาอุตโมเนสุตตาเดพยาคาลูปาร์ดเชื่อกูดเกลือจีเอ็มตายาดูเชลมาปังชิตาชีเดจีดเกลือจีโกแต่ท้องเนียชอบเสกโกโกจะบ้องลาบิโจ ต้องยังนี่ก็สาบีลีนี่จ้าบุษยาอุกันยี่เนต้าบุดีรู้ก็เลขังวิลีเราเนี่ยทุลุกเฮจัดเรนี่อะไรรู้งาช่วยดิงาเดียสันเนี่ยช่วยต้องมีตาเนี่ยต้องสังเกตตาเว้นในเราเดินเลขังวิฮะยี่ดเกจีเอ็คขนาดมุเนี่ยตะโกจีมาบุงกูเช่นตัวลูกยานในมาบ้าพยาพยามาโมโหปุ๊บมาพยาบุรีเสียมีสีกันในมาเร ที่น้องไปมาจังกะลักกูดามก้าปูป้าจังมาจีกูจังเดินลีจินตุบียาพยาลาบาร์ดทุกทีพี่อีชันเน่กิเซมาลาสันวารีลามยามาปูป้าโอพยาเลฟุยจังเดยินเวียเจมยานเน่ตันนี่เด็ดนี่ลูลาปูมยานีบาร์ดจังกะลาฮาเป็นเลียบินเดอเมียนเป็นท้องเลียดสักคนเน่ปูป้าจังมาจีกาโรที่เดินนั้นซะ ดีเราคุยอาชีพเสร็จไปยี่มาเลยจะไปพูดยามาเดาหนีลูกพ่อป้าเดามาจีฮะที่รีมีมีนี่มูปั๊บเลยวิมูรีก้าทิ้งเงียบยืนตัวในมาเลยกูพยายามเนี่ยไม่ว่าหน้ารู้ยังเช่นสั่นชีพยี่ชีพยี่นี่ลูกตามีตาพารู้ยังดูด้วยตั้งกลัดเนี่ยมาผู้พยายามลาลังบังคับกูไม่ว่าหน้าพี่โอ้ไม่จานี่ อ่ะคุณเช็คเงินเลขที่ตาเรียกเชียวพี่มูผู้ป้าพี่อาบุรีสีกันเองมั้ยที่ลูกพี่อาเอลูจะเจอเสียหรือเบี้ยวมีอะไรพี่อาฮะเจ้าบ่าวมีอะไรเลี้ยงไหมกว่า ผู้บ้าดังเย็นเอาซูซูงามเองกว่าในจักรเขยว่ามาดีสิบาร์เลยในจักรเขยว่าเอลูมีสั่นลูมีมีอันจีโร่ลองสิ่งที่มันยี่แต่งงานเล่ล่าเซนที่เอียดีด่ามาเต้าดงโอยี่กันตู้ไข่เนี่ยเลยสิ่งที่บัวลงยันเนี่ยตู้หูเสียงเต้นในจักรเขยด่าสิตู้พอยุ่งยันเนี่ยการพิมพ์เอาเขลูในจักรเขยกันสวยบิวบีในจักรเขยว่าในจักรเขยพยาลูมีดวงเอร่าลูขอบกับข้าวเอง อาบ้าอุ้มมังสีก็เปลี่ยวเปล่าเลยอยู่อาดังแม่มาเลยไปด่ากันสุราชิบาร์ดีเลยเจ้าบ้านปูบ้าดีด่าด้วยจีวารีก็พยาบุรีเนี่ยนิสเซนสีกามีจิมบามีพยาเว็บบ๊อบยานิสีจ้าเตียงตรงนี้ลับบานีเลยกำมันยี่ออกมาเสฉวนไม่เอาสีเลียเลยมิวดายินจิมุเนมีจีเลยก็ เลี้ยงวิญญาณเจ้าหน้าที่ชี้ห้องประกันเหตุพยาธิสูรุ่ยกูส่งเสียงผู้มีในหมู่เขตเดียบกันในมีมาตาดน่าสาวองศรีปฐุมยานเนี่ยนั่นโดนยากาลุ่ยลุ่ยลุ่ยเอ็นจีเอสานามันตุยารากาโรมุมากลันตามีอติดาอยาตามยาหามาขังกันเนี่ยเตวามยานเนี่ยสาวลุ่ยทั้งเกจ้าลุ่ยลุ่ยแต่ไม่ตุเดดีริกาสูบาร์เลยช่วยเรื่องว่าอินิเด ชีรองยี่ลูชีจีกงยี่รอจีฮะแต่กูมาชีจีกงสู้พอจูนี่เดียได้มาชีจีกงสี่ดีรอจีเอ็ดูเดียปิดดูกาที่สาวท้าวงฮะแต่จริงจริงจีนิวเนียนน่ะก็ชีบบูบีบีเบนด้วยจีนิวดราเน่หนูบินยาพยาบยาโก้กงยูเลซ่าสิแต่พ่อว่าพ่อว่าลายาเลยยี่เมียนนอบอกะแต่สองพี่ตาด้วยที่เด็ดด้าแต่สองยี่รีก้าบูเลียรีก้าเล่ อามาข้ามาเลยอานันดา
ဘိဓုကအနုလေယထင်ရှားတဲ့အာနန္ဒတိုင်ကိုဖျားအဓုကဓမယံညာတော်ကတပ္ပိညုအနုကအာနန္ဒာတကူးမှရွှေစည်းကုန်လို့ပြောစမှတ်ကြားဘူးလေ1092ခုနှစ်မှာကျန်စစ်သားမင်းတီထားကိုဝယ်ခဲ့တယ်ဒီအာနန္ဒတိုင်ကိုဖျားဟာဘိဓုကအတကြောင့်သာမကဗုဒ္ဓဘာသာကိုးကွယ်မှုတမန်ကိုခင်ကျင်ပြသထားတဲ့ပြရတ်ကြီးတဖွဲ့လဲညီပါလေတရဘာတကားဗကံမဲနေပြည့်ရဲ့အရှိပဲတကားပေါ့ဘဘဲမောင်တင့်နဲ့နတ်မောင်နှမရုပ်တွေနဲ့900စုမှပြင်းများမင်းတီးခဲ့တယ်လို့ဆိုပါတယ်ဥပါလိသိန်းမဟာဗောဓိဂူပြောက်ကြီးထီလိုမင်းလိုစူလာမဏိဓမယံကြီးတပ်ပိညုရွှေစည်းကုံစတဲ့ဗကံရဲ့အတ္တိကရဇေဒီတွေပထိုးတွေတလုံးစီသည်တပက်ကန်းစကရဲတောင်ပေါ်ကိုဖျားချင်ကြွားတော်မူစဉ်ကကျင်းစစ်ခဲ့တဲ့မြတ်တလုံးကိုဘောကျော်ဘောတော်ဘလူညီနောင်ကယူဆောင်ပြီးဌာပနာစီရီတည်ခဲ့တယ်လို့မြတ်တလုံးဖျားသမိုင်းမှာရေးသားထားပါတယ်မင်းမှုမှာဖျားသခင်ကျင်းဆက်ပူတဲ့နေရာတောင်ထိပ်မှာတဲကိုကျင်းဆက်တဲ့တဲချောင်းမနက်ကိုဌာပနာပြီးဇေဒီတော်တည်ထားတဲ့အတွက်ရှင်မင်းစကရဲဇေဒီလို့ဖွဲ့မည်ဇေဒီရှိပါတယ်။ဇေဒီတော်ရဲ့အရှိဘက်မှာအေယာရီမြကြီးတငိမ့်ငိမ့်စီးဆင်းနေတယ်။အနောက်ဘက်မှာတော့ဇင်းညံတောင်တိပိမြက်ပင်တို့အလင်းကင်းတဲ့နက်ပြာရောင်မှုမှုမောင်းမောင်းတကပွဲတောင်ကြီးလည်းရှိပါတယ်။စကရဲစီဒီအရှိမမုတ်ကနေမြင်းလေငှားစီးသွားရင်15မိနစ်လောက်နဲ့ငကပွက်တောင်ကိုရောက်နိုင်ပါတယ်။တောင်ထိပ်ပေါ်ကိုတဲ့ထိပ်ဝမှာအကြီးအသေးပွက်တာကိုအတိတ်ခံပြုသူပြုဖျားပူတိုင်းစိတ်ဝင်စားလာရောက်ကြည့်ကြတဲ့နေရာပေါ့ဝိမူကျောင်းတော်ရရဲ့လို့ဝေးနီနှန့်ဆက်အကျော်တေးရဖြစ်ရတဲ့အကြောင်းတစ်ချက်ကတော့ဒီငားလိမ္မာကြီးတွေကြောင်းပါပဲ။ကျောင်းတော်ရဖျားကနေတစ်ဖာလုံးလောက်ဝေးတဲ့မုံချောင်းဘူးတီရွာစိတ်မှာဒီငထွေးငားကြီးတွေနေပါတယ်။ငားစာဖွဲစုပ်ထန်းသီးမုံတွေပြစ်ပြစ်ချပေးရင်ဇက်တီဟဟခံထားကြတာရေပြင်မှာဘွာလုံးဝိုင်းဝန်းကြီးတွေပြုတ်သိမ့်နေတော့တဲ့အတိုင်းပါပဲ။ဒီငားကြီးတွေဟာဘွာရင်းမာတာဒီကိုရောက်လာကြပါတယ်။ဘွာထက်တာကိုသိတယ်ဝါထက်တဲ့နှစ်မှဆိုရင်ပထမဝါဆိုလာပြည့်မှမရောက်သေးပဲတန်ဃာတော်ဒီဝါကတ်တဲ့ဒုတိယဝါဆိုလာပြည့်နေ့မှရောက်လာပြီးတရင်ကျွလာပြည့်ပြီးရင်ပျောက်ကုန်ကြရောတဲ့ဒီငားကြီးတွေကိုငားစာကျွေးဒါနပြုကြလို့ဝါရင်းသုံးလအတွင်းမှာကျောင်းတော်ရမှာဖျားပူးတွေအထူးစီကားနေပါတယ်ဒါသာနဲ့ဒီဆောက်လုပ်ထားတဲ့ကျောင်းတော်ရှိတဲ့နေရာမှာဇေဒီတီထားကိုးွယ်ခဲ့လို့ကျောင်းတော်ရဖျားလို့ဖွဲ့မိပြင်ခဲ့ပါတယ်ရင်နံထွက်တဲ့ရှေးကြဆုံးရင်နံတွင်းနေရှိတဲ့ရင်နံမြေက
ยินดีเจ้าหนูยายลูกเว้นนี่นั่นจะมีอยู่นี่สิ่งสุดทุบยืนนี่เด้สเปรย์ยูนี่ที่ยูนี่ก็สเปรย์ยูเพื่อนนี่เสียดีผิวผิวสาวผิวผิวดีกูมีอันนี้ลงมาเว้ยอ่ะปุ๊บวันที่ตากะคลอมอยู่นี่ลูกเต็นซ่าอพยพเก่าเนี่ยไม่สวยยินดีเจ้าหนูอุ้ยสกากูใจยาวนามีเป็นพี่อาเว้ยกูยูกันไม่สวยมีอันนี้ดูคงจะตัวอะไรไม่ได้มาพยพเสียเก่าเนี่ยป้ามูเดลี่เรียสีดูกาสีเชจินชอบดูกาชอบจานเนี่ยแต่ละน้อง ยี่สิบนับจังหวะจานเนี่ยสนามไม่เล่าขี้กูมอยาปัญญามาไม่ตีเอางูเปลี่ยวจ้าเลยฮะฟูมาเอาดีมีเนสสุยาเป็นช่างวะเป็นพี่อากะกูมอเตลัยมีอะไรเจ้าเทสินไลเปลี่ยวตัวไลมีอะไรปล่อยเนี่ยแต่สีตัวเนี่ยตัวเว้ยเป็นพี่อันนี้เป็นช่างวะตาวมีเยสัสสีมีอันนี้เลยเยสีจังบีมา เต้นเพลงลีดีโน่เต้าอีจีขันยาบุนีเชี่ยชูจ้าจูเนดูยินเป็จ้าโซจ้าพิโอจ้าลูกอ๋อเป็นหัวท้าบีครับพากย์ยังอาบีปีชวยสันโนพิยายิมีโนตังเบมหายาสวยรอดได้ชิวาเลยตีลิงานิงานกันยิมยูกามยาสวยพิยาสวยรอดเสนอดูเกี่ยวกับสัมเปโรมุเกเรสวยรอดบ้ากูยามาตะกรีเท่าเนียชอบเสด็จคุณิดสามมูลาจันสัตย์เย็นนี่ ยันนี่งานไหนใช่ไหมการนิมยุกันนี่ยิมยุกเป็นสาวลากันเลยลูกทำไมมาดันชิบะเนี่ยสิ่งจะมุ่งหน้าจะมาสวยรอดได้กูเป็นปีอเมียพี่ดูเย่ผู้ชมมุกขันยิบะต้องมีใจยืนยันเรื่องนี้ผู้ชมขมารียิ่งช่วยสนับพี่ยายยิ่งยิ่งโนมาจะบอกเรื่องลาบีนี่อยู่ทุนีผู้ชมเบื่อหาเลยเบื่อยังมามามชีเดียิมยุกยืนทุนชาจา ฟาดายไปทุกวันชีวิตเราไม่รีหาพี่มิวเนี่ยกูไม่รู้มาเลยชีวิตเราไม่กับว่าจะอะไรเช่นมาชีวิตเราได้ไปจังหวะมั้งก็ทุกจะสังเกตชีวิตมันมีสัตว์ที่อยู่ในป่าเลย กูมองเห็นชีวิตเราไม่ใช่สิ่งยันไม่ก้าชีวิตเราอาจจะชีเดยิ่งมันน้อยกว่าแต่สิ่งผู้ชายก็อยากก้าสาระลูกทำไมชีบาร์เลยที่ว่าไม่ปารามุจิงกันละยิ่งมันน้อยกว่าพวกขยันลูกชีวิตเราไม่หัวน้อยกว่าเมก้าทุกที่ยิ่งมันน้อยกว่าทำไมทุเรียนก็ยังมาถ้าเป็นอะไรติงเสกไปบ้างแต่ที่ยิ่งมันก็ชีวิตเราเยี่ยมยันสิ่ง ยังสิ่งยากับเจ้าสิบุฮิซูบีตุรังเกมยามันอากุมยามังโกรฟีดามิวเตียดอยากเวทอสเฮลีมิดาซูกาตุรังชาลาฮะสวยรอดเลยเว้ยว่าจังบิวบีนั่งงานตะวันลงมาเทียนชาเลยฟังเดมิวฮะยังบีกาลังบอกมาดิชิบาเลย ยังมีก็ไม่ได้ตรงเสวยบีปีวยาคุโรตรงเส้นทางมันมีบาเลยมีมาตั้งแต่ท่องเหนียงอาเซกูเนี่ยมามีสวยรอปองเดียวมีวยาสีลาบินเอาไปนี่เส้นตัวเดินลายยาวได้มีอาบีดูจีนิวผู้มีสิบุมีเรื่องเดียวเจ็บบาเกล่าแต่นี่เธอเดินเหี้ยผู้มีสิกาลาบาเลย ดังกูแลนได้ดังกูกำมาเสร็จเลยเนี่ยอยากให้บีเน่สิดวิมิวบูสิดวิมิวเรนตันนี่กงเล็บบาดเจ็บบีนเอาน้องตันนี่มีเอาอุ้มมิวห้องสีขี้สักขยะเลยในมือพี่เนี่ยปะทุ่งสีดีด้วยเส้นรอยด้วยอยากให้บีเอ๋
ပကန်းလိုတင်စားဖို့ကောင်းနေပြီ။အတွန်းရှည်ကြတဲ့တမိုင်းချောင်းနဲ့အတူရင်ကျင်းမှုအမွေနှစ်တွေဒီမျိုးဟောင်းရဲ့မြေအောက်မှာတူးဖော်ပြီးတဲ့လောက်ပြီးနေတာတွေ့ရတယ်။ပထူရင်နေထရမြေပြမှာလို့ဖျားဘူးမများပြဘူးဆိုပေမဲ့လည်းဒီနေ့မှာဖျားဘူးတော်များများနဲ့ရောက်တဲ့နေရာတိုင်းမှာဆုံရတယ်။မြို့ဟောင်းမှာရှစ်တောင်ဖျားဒုက္ကံသိန်ပထူအန်တော်သိန်တက်ကြမောင်ရဏဘုံဖျားတွေဖူရတယ်ကားနဲ့ခီးဆက်ရင်ကြောက်တော်မဟာမြတ်မုနိဖုရားဖူးမြော်ကြရမယ်ဒီမှာခေါင်းလောင်းကြီးရှိတယ်ဖုရားဝတ်ပြုဆူတောင်းပြီးရင်ဒီခေါင်းလောင်းကိုထိုးပြအောင်ထိုးကြတယ်ဝင်းကဆုမြင်းဆုကကြည်မွေဝဲခီးဥထွေလာဆန်းကန်းခွေပတ်လေလို့ဆက်ဆူခဲ့တဲ့စာသူဥကျင်ဦးရောက်ခဲ့တာဒီဒီဒေတာဖြစ်မှာပါဗုဒ္ဓနဲ့ဗလိကဂုံသိညီနောင်တို့မေဇိမဒေသကပင်ဆောင်လာတဲ့ဗုဒ္ဓဆန်တော်ကိုထာပနာပြီးအလောင်းစီသူမင်းကြီးဆက်လက်တည်ထားကူးခဲ့တဲ့မော်တင်ဆုံးဖျားပွဲစီကားရခြင်းအကြောင်းရင်းဟာပင်လေကန်းကြီးရေချိုးစိတ်နဲ့ချူရင်းသားရကောင်းမွန်မှုလိုကြောင့်လဲပါပါတယ်။နာနယ်ခင်းညဏ်ဤရန်ဤမှာလေးညင်းကအပန်းပြေသူတွေနဲ့မော်တင်ကန်းကြီးတလျှောက်မှာအိုးရီတော့ပင်လေဆန်ငံရီတဝါကြီးချူလိုင်းစီပြီးတော့ရေချိုးနဲ့တန့်စင်ပြည့်စိတ်လွတ်လပ်မှုကျေနပ်မှုရကြမှာသိကြပါလေရန်ကုန်မြို့နဲ့မိုင်50သာဝေးတဲ့ဘကိုးမြို့ကိုကားနဲ့ခီးထွက်ခဲ့ကြတယ်ဘကိုးရောက်ခါနီ6မိနစ်လောက်ကလေးကရွှေဘော်တော်စီတော်ကြီးကိုထီထီမာမာကူးတွေ့နေရပါပြီအင်းသာတကောင်စားနားသာယုံမြင်နေရလေးကနေပင်လယ်စိတ်ကမ်းမြို့နယ်1940မှာမွန်မင်းနေပြီးတော့ဖြစ်ခဲ့တဲ့ဥတ္တဗဟုမြို့တော်ကိုရောက်ကြပြီ။ကြိုက်ပွန်ဖျားရန်ကုန်မြို့ဘက်အထက်ဗဟုမြို့စုံမှာတည်ထားပါတယ်။ဓမ္မစီတီမင်းကောင်းမှု68ပေစီညံတော်ရှိတဲ့ဆင်းနုတော်လေးစုကြောချင်းကဘောဓမဗုဒ္ဓကမြောက်ရက်ကိုမျက်နှာမူထားပြီးဘောနာကုံဖျားကတောင်ဘက်ကကုတံဖျားကရှေ့ဘက်ကတပပြားကအနောက်ဘက်အသီးသီးသောရက်မျက်နှာများစီမျက်နှာတော်မူထားကြပါလေရွှေသားတရားညံတော်180ပေ52ပေမြင့်ရန်ကုန်6တပ်ကြီးရွှေသားလျောင်းကိုတော်ကြီးလောက်မကြီးမားပေမဲ့လည်းအမိုင်းကြောင့်အရှိလျားကြောင့်လူသည်များထင်ရှားပါလေမဟာစီရီ1560ခုနှစ်ဘီးနောင်မင်းတရားကြီးကောင်းမှုစီရီတော်1930ငရင်တန်းကိုခံခဲ့ရတယ်ပြင်းအောင်နင်းခဲ့တယ်ဆိုတဲ့အောင်မြင်လည်းရှိပါလေ။တရင်ဝါလာကျွလို့ခြေကင်းလက်ကင်းတာရာနဲ့အနေနဲ့အရရက်ကဖျားဘူးတွေကြိုက်ထီးကိုတောင်းတဲ့လမ်းတစ်လျှောက်မှာတွေ့ရပြီ။ချိုင်းရင်စပြူတဲ့နွေမာလာလောက်မှာဖျားဘူးတွေပုံမှုများပြလာပြီးဒီဇင်ဘာဇန်နဝါရီလတွေမှာတော့အထူးများပြပါလေ။ကမွန်စကန်ကနေကြိုက်ထီးကိုရင်မြင်တော့အထီးခွန်မိုင်ခွဲဝေးတဲ့တောင်းတဲ့ခီးကိုချမ်းချမ်းစီစီကြားလေးကနေနှဖူးချွေးဆုအာထုတ်တရတယ်။ဘိုးပြန်ဘွားပြန်တောင်းစိုင်တမောတဲ့။ဖျားဘူးတွေပြီးတဲ့နာမည်တွေလေ။ကြိုက်ထီးဟုကို3နှစ်ဆက်တိုက်ရောက်ရင်အစသာအောင်မြင်တယ်။အကြံအစီအထမြောက်တယ်တိုးတက်တယ်အဲ့ဒီလိုယုံကြည်ကြတယ်။တောင်းတဲ့တောင်းစင်းရှုံမြောင်တိုးကြည့်သလောက်ကြိုက်ထီးဟုဒဏ္ဍာရီလည်းရှိတယ်။ချွေနှန်းကျင်ဖြစ်ရင်ကဘုန်းဆရာကောင်းပြီ ပေ4000နီးပါးမတ်ဆောက်တဲ့ကျောက်ကဘာကြီးတွေရဲ့အစွန်လူဟူကောင်းပုံလုံးမပေ50ခန်းရှိတဲ့ကျောက်တုံးကြီးဟာဒီထဲမှာတဝက်နီးပါးထိုးထွက်နေပြီးချက်ထဲကြတော့မလားအသေးရစီရပါအဲ့ဒီအပေါ်မှာမှညံတော်15ဘီကန်ရှိတဲ့ဇေဒီကိုတည်ထားပါတယ်ကျက
ကျောင်းတော်ကြီးရဲ့အောင်နှမ်းမှာနှီးပြထောက်ပြီးတွန်းကြည့်ရင်နှီးပြခွေးကြီးဆန့်ကြီးဖြစ်နေကြဘူးတွေ့နိုင်ပါတယ်ဒီရင်းမြောပေါ်ကနေဘယ်ကိုပဲကြည့်ကြည့်ဘယ်ကိုပဲမျောမျောအပေါ်စည်းကနေမြင်းနေရတာမို့ငှက်တကောင်လိုလွတ်လပ်ပေါ်ပါခန်းစားရမှုထူကြပါတယ်။တွားရေးလာရေးလွယ်ကူပြီးကားပေါ်ယထားပေါ်ကဆင်းလိုက်တဲ့နဲ့တောင်းတဲ့ခီးအစဖြစ်နေတာကြောင့်ဖျားလဲပူရင် အပန်းလေးပြေးစိတ်ကျဉ်းနှံမှုလေးရကျမ်းမာရေးအနည်းတင်နေတိုးတက်ထူကြတာမို့ကျိတ်တိယုပြားကဒိဋ္ဌဓမ္မအကျိုးပေးနေတာသိကြပါလားတထုံရွှေစံစီရီတော်ဗုဒ္ဓဆွေတော်ဌာပနာထားတဲ့ ညာတဲ့ဝိတောင်းတောင်းမော်အတက်ဆောင်းသားမမတ်ဖြောင်းဖြောင်းဟာတက်ကြီးရွယ်ဝင်ဖို့နားနာပြီးအားကျုံမှန်တဲ့တက်ယူပါတယ်မုဒ္ဓမာကနေဂရုသင်္ဘောနဲ့မော်လမြိုင်ဘက်တန်လွင်မြစ်ကိုဖြတ်အကူခေါင်းစည်းကျုံးဘက်မှာတိန်တွေလှနေလိုက်တာမော်လမြိုင်ကိုရောက်ပြီးကျိုက်တန်လန်စီတီတော်တောင်ကုန်းပေါ်မှာတီထားတာမို့မြို့ကိုမိုးနေတယ် ခရီးရောက်မဆိုင်ကျိုက်တန်လန်ဖျားဥခိုင်ရှိခိုးကြတယ်။သာသနာပိုင်ခင်ကြီးရှင်ညာနာအမှုပြုတဲ့တန်ဃာတော်များမင်းမီဖျားမုံမတ်တထေးတကျွဲကုံသေးဆင်းရဲသားတို့သာသနာတက်ကြွနေရာ36ခုနှစ်မှာကျိုက်တန်လန်စီကိုတီထားတာလို့ဂောဘကအဖွဲ့ယုံငန်းကတင်မုံကြီးမှာဖတ်ရတယ်။တခြားမြို့ကြီးများမှာလိုပဲဇီရီပထိုးဖူးမြော်လေးလာစရာတွေရှိပါတယ်။ ပါတဲ့ဒီရွှေချင်းမြို့ကလေးကိုညောင်လေးပင်မတ်တောက်ရထားဓမ္မမဟုတ်ကာစီမတ်တောက်ကနေစစ်တောင်းကရုပ်ကူပြီးညင်းလဲဆက်စီးရောက်ပါတယ်ရွှေချင်းမြို့ဦးပြာကုန်းတော်ပေါ်မှာသတင်းညွှန်လာစံ14ရက်15ရက်နာပြည့်ကျော်တရက်နေ့မနေ့ဆွန်ကြီးလောင်းလူပွဲကျင်းပရမှာမြို့လုံးကျွတ်မှုအထူးစီကားပါတယ်ဆွန်ကြီးလောင်းပွဲနောက်ဆုံးနေ့ညနေ6နာရီချင်းလောက်ကစပြီး ရှင်ဥပကုဒ်စီမီပူဇော်ပွဲကျင်းပပါတယ်ရွှေကျင်သူရွှေကျင်သားမှန်ရင်ဘလောက်ပဲဝေးနေဒီပွဲတော်ကိုအရောက်ပြန်လာခဲ့ကြတယ်မိဘညီကောင်မောင်နှမတငယ်ချင်းတွေပြန်ဆုံကြတယ်ချစ်သူတွေဆုံတဲ့ပွဲလေ ပြောပွဲရှင်ပွဲမျိုးစုံရင်းတဲ့တီးတီးဖို့အစိုးကပြိုင်ပွဲတီးပြိုင်ပွဲတွေရွှေချင်းမီးမျိုးပွဲကိုကြုံမှုကျင်တော့ရွှေချင်းသူရွှေချင်းသားအတိမိတ်ဆွေရှာတော့ဘို့သူတို့ကဖိမင်းသူတွေကိုလည်းသူတို့မျိုးပွဲတော်ကိုအပါခေါ်ရကြတယ်ဒီ
sagu yang songo, jaga pungchu bi simi deteng piocha puzo lajaro. Chang yi dibin lo, kang yi nga lahi jayi diba, yoshe simi olu. Di lari te dwa lu lemia, be dwa lu lemia pshine. Nau ne ka di chen di buero gu, chitu re kogai buwe shide. ထောင်းနေရာတစ်ဆက်ခုနှစ်ခုနှစ်မှာအင်္ဂလိပ်စစ်ဘိုစာကျွန်ဆက်ဂျင်းနီဂျင်းဝါရီတင်းရဲအခြေပါသွားပြီးအိန္ဒိယပြည်ဘုံဘေမြို့မှာတရင်တုံနေရတယ်လို့ဖျားသမိုင်းအချင်းချုပ်မှာဖတ်ရပါတယ်ဂျင်းရီကျိုးဘိုဘလူးမထူချေလူးမမပေါင်းပဲဘူးဖိုလေးဘုံနဲ့ကျူလူလဲဘလူးမမြင်ရတဲ့အပြင်အနောက်ဘက်ကိုမျက်နှာမူထားရင်မြမပီရှိရအရှိဘက်ကိုမျက်နှာမူရဲပဲတဲ့ နောက်ဆုံးတော့ဗီတိုရီယာပြည်မကြီးရဲ့အမိန့်နဲ့ပြည်တော်ပြန်ပို့တဲ့အခါမှာမြို့မှားပြီးဟင်္ဒရာမြို့ကိုရောက်သွားရာကဟောင်တော်ပေါ်တင်နှစ်ဖက်မြို့သားတွေအပြိုင်ဆွဲခိုင်းပြီးနိုင်ရာမြို့ကပူဇော်စီရမှာမူလစံမြန်းရာဇလုံမြို့ကိုကြွချီခဲ့ပါတယ်အခုဂန္ဓာကိုရီတိုက်တော်အတွင်းကိုတော့1920ခုနှစ်ဒီဘိုရဲလပြည့်နှစ်ညနေ3နာရီမှာကြွချီသတင်းသုံးခဲ့တာဖြစ်ပြီးရာသီမွေ ဖျားဘူးမစဲဖျားဘာမညှိုးတာကိုတွေ့ရပါတယ်ဘာရကွာမှာပွင့်တော်မူပြီးတဲ့ဖျားလေးစုတို့ရဲ့ရေသနုတ်တော်ရေစစ်တော်တောင်ဝဲတော်နဲ့ဆန်တော်တို့ကိန်းအောင်ရဖြစ်လို့လေးစုတက်ပုံရွှေတကုံတကုံဆန်တော်ရှင်ရဲ့လို့ဝဲမိများရှိတဲ့ရွှေတကုံစေတီတော်မြတ်ကြီးဘကုံးယုံမအစွန်ဆုံးရှိကတိန်ခုဒရာကုန်းတော်လို့ခေါ်တဲ့တောင်ကုန်းမြင့်ဘောမှာတည်ထားတာမို့ ရွှေတော်ကြီးအထွတ်တင်ထားသလိုကုန်းလန်းရေလန်းအဝေးကြီးကလမ်းပူမြော်နိုင်ပါတယ်တပုတ်တနဲ့ဗလိကညောင်တို့ကစတဲ့ဒီစီရောရဲ့တမိုင်းမှာမင်းဆက်ဆက်ကောင်းမှုပြမှုတွေရှင်စောဘူးဘယင်မဆိုရင်ကိုအလေးချိန်နဲ့အမြ60ပြီးဇေဒီတော်လုံးပြည့်မြက်ပါးခွှေတင်ကန်ကတ်နေခဲ့ပါတယ်16ရာစုမှာပညာယုံမင်းကတက်စစ်ဇေဒီယံ40နဲ့80စုတည်ခဲ့ပါတယ် နောက်ထပ်ဇေဒီယံနေဆက်လှူဒန်းရလို့ရွှေတကုံပစ္စည်းံပပတ်လေးမှာဇေဒီယံနေများပြားလှတာကိုဖူးမြင်ကြရမှာပါကပအံွယ်တပါရွှေတကုံဇေဒီတော်ကြီးရဲ့စိန်မှုနဲ့ကမနာရွှေခေါင်းလောင်းငွေခေါင်းလောင်းထီးတော်ဟာပထမပုံအောက်ဆင့်ကကလတ်72စိန်မှုတော်အထိ22တောင်ရှိပါတယ်ရွှေသားကြီး2229နဲ့ဒေမူသား ကျောင်းမြေရတနာအလုံးပေါင်း3614ရာတဆဲနဲ့တလုံးရှိပါတယ်လုံးဘက်က65ပြီးအပြင့်52ပြီးစက်တလက်မှရှိတဲ့ကပြောမှုမှာတပေးပတ်လေတစ်ချက်ကို5ချက်သားရှိတဲ့ရွှေအပြားပေါင်း9028ချက်နောက်ထပ်ကတ်လူတဲ့ရွှေပြားများမှာ6ချက်သားသည်ရှိတယ်လို့ရွှေကုံမှတ်တမ်းမှာပါပါတယ် ဒါဝင်လူကြီးသူမတွေဖို့ဒေသူတပ်ပေါ်ရွှေတကုံကိုပုမျောခွင့်ကြုံရင်တေပြောပြီးလို့ဘဝရည်မှန်းချက်တစ်ခုအဖြစ်နဲ့ဦးထိပ်ထားကြပါတယ်ရှင်